only move. ပြည်တဲ့ပြည်တဲ့လက်ရှိအောင်နော်တချို့ကြောင့်လည်းအဲ့လိုဟိုဘယ်လိုပြမင်းသားရုံမဟုတ်ဘူးနော်မင်းသားရုံမဟုတ်ဘယ်တတ်နိုင်မလဲနော်မင်းသားရုံမဟုတ်တော့လေခေါ်ရဲတော့လေရရအောင်ဒါအဲ့တော့ပြောလို့ပြည်သူကတချင်းနေတတ်လို့ကိုရှိနေပြီးကျွရှင်ဇာကားကြီးရရင်ပြည်တဲ့နားထောင်နိုင်မှုတချင်းနေရေးပြနေတယ်လို့ဆိုပါတယ် ဆိုတော့ရွှေတူကသူ့အနေနဲ့မင်းသားတယောက်မဟုတ်ပေမဲ့ကောင်းကောင်းသေးဆောင်နေတဲ့သူတယောက်လိုလဲအခုလိုပြောပါတယ်မင်းသားတယောက်လိုလဲပြောလို့ရတယ်သေယုတ်ဆောင်ပေါ့နော်သေယုတ်ဆောင်တယောက်လိုတော့ပြောလို့ရမှာကျွန်တော်သေယုတ်ဆောင်ကြီးရဲ့ဂျင်းစရာတကွာတော့ပေါ့ဆန်းညိုထက်တော့ကျွန်တော်ပုံပြီးလုံးနိုင်တယ်လို့ကျွန်တော်ခန့်သားမိတယ်ဗျာပထမဆုံးရဲ့တာကျွန်တော်ဂူနေတိုးပေါ့နော်ဂူနေတိုးနဲ